ဂျေရုဆလင်ကိုအစ္စရေးမျိုးတော်အဖြစ်တတ်မှတ်လိုက်တဲ့အမေရိကန်ရဲ့ဆုံးဖြတ်ချက်ကိုစတင်ရှုံချတဲ့အနေနဲ့ဆန္ဒပြသူတွေထောင်ထဲချီပြီးလုံခြုံရေးတပ်ဖွဲ့တွေထူထပ်စွာချထားတဲ့ဂျာကာတာမြို့ကအမေရိကန်တန်ရုံးအပြင်ဘက်မှာတနင်္ဂနွေနေ့ကစုဝေးခဲ့ကြပါတယ်။အင်ဒိုနီးရှားနိုင်ငံအစ္စလမ်အခြေစိုက်တရားမျှတမှုစွန့်မိုးရေးပါတီအဖွဲ့ဝင်အနေနဲ့ဆန္ဒပြသူတွေစုဝေးခဲ့ကြပြီးအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ပြီးခဲ့တဲ့အပတ်ကကြေညာချက်ကိုစတင်တဲ့ပိုစတာတွေကင်ပြီးအမေရိကန်တန်ရုံးရှိမှဒေါသတကြီးကြွေးကြော်ခဲ့ကြပါတယ်။ရင်းရဲစွာဆန္ဒပြခဲ့ပေမဲ့လည်းဆန္ဒပြသူတွေဟာအလားရှင်မြတ်ကိုမြင့်မြတ်တယ်လို့ကြွေးကြော်ပြီးထရန့်ကိုလူလိန်လို့သတ်မှတ်ခဲ့ကြပါတယ်။ပထမဆုံးအနေနဲ့ပါလက်စတိုင်းကနေအစ္စရေးထွက်သွားဖို့အချိန်တန်ပါပြီ။ဒုတိယကတော့ပါလက်စတိုင်းတွေလွတ်လပ်ရေးရတင့်ပြီ။တတိယကတော့ပါလက်စတိုင်းကမွတ်စလင်တွေ FS ဆာဘလီမှာဝှပြုလို့ရအောင်အခွင့်အရေးတွေပေးတင့်နေ။အစ္စရေးမျိုးတော်အဖြစ်ဂျေရုဆလင်ကိုအတိအမှတ်ပြုလိုက်တဲ့ထရန့်ရဲ့ကြေညာချက်ထုတ်ပြန်ပြီးနောက်ဂျာကာတာမြို့ကအမေရိကန်တန်ရုံးကိုမွတ်စလင်အဖွဲ့အစည်းအများစုကပြစ်မှတ်ထားခဲ့ကြတာဖြစ်ပါတယ်။မွတ်စလင်တွေအများစုနေထိုင်တဲ့နိုင်ငံဖြစ်တဲ့အင်ဒိုနီးရှားဟာဆယ်စုနှစ်များစွာကြာအောင်ပါလက်စတိုင်းကိုထောက်ခံအားပေးခဲ့တာဖြစ်ပါတယ်။ကျေးဇူးပြုပြီးတော့ထရန့်ရဲ့အုံနောက်သုံးပြီးစဉ်းစားလိုက်ပါ။ကျမတို့ကိုဒေါသပေါက်ကွဲအောင်မလုပ်ပါနဲ့။ကျမတို့တီးခံခဲ့ပြီးအမေရိကရဲ့ကျေးဇူးပြုပြီးပြန်သွားလိုက်ပါ။ဂျေရုဆလင်ကနေထွက်ခွာသွားလိုက်ပါ။ပါလက်စတိုင်းဟာမွတ်စလင်တွေအတွက်ပါ။အမေရိကန်နိုင်ငံအတွက်မဟုတ်ပါဘူး။